မင်္ဂလာပါရှင်ကျမဒီနေ့ BLW နဲ့ train ထားတဲ့တမီလေးတနေ့တာဘာစားလဲဆိုတဲ့အကြောင်းကိုအာဗီဒီယိုလေးလုပ်ပေးထားပါတယ်နော်ဒီကမနက်စာကျုပ်မှွေကျော်ပါကျုပ်မှွေကျော်မှာကျုပ်ဦးရဲ့ home bag နွားနုတ်အစ်ရဲ့ပြီးလို့ရှင်အာ cheese ရဲ့ကိုရောပြီးတော့ဖွေပေးထားတာပါစီလေးနည်းနည်းထည့်မယ်ဒီထဲမှာစီထည့်ဖို့မေ့သွားလို့တောင်းမထည့်ရနေနေတော့ကတ်သွားတယ်စားမထည့်ဘူးเนาะဘာဖြစ်လို့ဆိုတော့ cheese မှာစားတတ်တယ်ပါပီသားဆိုတော့အငံတက်ပါပီသားဆိုတော့စားထည့်စရာမလိုပြီးတော့ top patty ကိုလည်းလက်ချောင်းပုံစံလေးတွေစိတ်ပေးထားပါတယ်ဒါမနက်၈နာရီမှာမနက်စားပါชาบรีฟเฟสไอเดียလေးလည်းရှိပါသေးတယ်ဟိုပါမုံကြုပ်ကြော်လို့မြို့ပေါ့เนาะပါမုံနဲ့ကြုပ်နဲ့စိန်ထားပြီးတော့အော်ကြော်ပေးတာလေးပြီးလို့ရှင်လက်ချောင်းပုံစံလေးတွေစိတ်ပြီးပေးတာရှိမယ်ပြီးလို့ရှင်မွန်ဟင်းကားပဲဖြစ်ဖြစ်အုံလုတ်ခောက်ဆွဲဖြစ်ဖြစ်ဟာမျိုးဆိုလို့ရှင်လည်းရေရောပြီးတော့ပေးလို့ရပါတယ်ဒါပေမဲ့များသောအားဖြင့်တော့မနက်ပိုင်းဆိုလို့ရှင်သူကပါမုံထောပတ်တုတ်တို့အဲ့လိုမျိုးအာကြုပ်ငွေကြော်တို့ပို့ပြီးတော့စားတာများတယ်အတီးတစ်ခုခုနဲ့ပေါ့เนาะကွာခုအောက်မှာကြားတဲ့ဟာလေးနဲ့စော်နေပြီးနည်းနည်းပြင်းသွားပြီပေါ့နော်စားရတာအဲဆိုလို့ရှင်ကျမတို့အဲ့လိုမျိုးသူ့ရဲ့ဇွန်းတစ်တစ်လေးကိုပေးလိုက်တယ်အဲဆိုရင်သူကအဲဇွန်းလေးကိုလည်းတုံးပြီးတော့ပိုက်ထဲဝင်အောင်လို့ထပ်ပြီးတော့စားရပေါ့နော်သူကသူစော်ပြီးတော့ဆက်စားရဲဆိုတော့နည်းနည်းပို့ပြီးပိုက်ထဲဝင်တာပေါ့ဒီလိုပဲပါဇက်ထဲကိုထည့်ပြီးပြီးလို့မြရတော့တခြားနီးလေးတွေတုံးရပါပေါ့နော်ကစားစရာတော့မပေးဘူးကစားစရာမပေးနဲ့ဒါပေမဲ့ तू ကအဲ့လိုမျိုးဇွန်းလေးတွေတစ်ခါလေအမေတုံးတဲ့ဇွန်းတို့တူတို့အဲ့ဒါမျိုးလေးတွေခြင်ပြီးတော့ तू ကအဲ့လိုမျိုးຕົງຊິຊິນາບໍເນາະອເມຕົງໂຕມືຕົງປີໂຕບັດເທເຮົາເທແດ່ອဲ့ລຸນແນ່ເບນເນບາບາປູວິນຕົວແດ່ບໍເນາະອဲ့ລຸມືທຣິກຕົງວ່າລະບໍອະຄູຕາກໍມະນັດສາປີຕົວໄປအရင်ကြီးတော့မစိုးပါဘူး။သူက top bet တိတာတဲ့တဝက်ကိုချန်ထားတာအကုန်လုံးမိပါကုန်သွားတယ်။ပြီးတော့ကြက်ဥမှွေကြော်လည်းတော်တော်များများကုန်သွားတယ်။ဒါကနေ့လေအိယာထအာပထမဦးဆုံးအိယာအာနေ့လေအိပ်ပြီးတော့7နာရီခွဲလောက်မှ snack ကျွေးတာပေါ့နော်။ဒါက string cheese ကျွေးတာပါ။ string cheese ကအဲ့လို cheese အချောင်းလေးပေါ့နော်ပျော့ပျော့လေး။အာ homemade နဲ့လုပ်ထားတဲ့ဥစားကိုပဲသူကျွေးတာအဲ့ဒါလေးကင်ပြီးတော့လည်းစားလို့ရတယ်နော်။ပြီးတော့ကယ်လိုရီလည်းများတယ်100ကယ်လိုရီဆိုတော့ noodle ဘူးနဲ့ညီများတယ်အဲ့ဒါလေးစားလို့ရှိရင်ဒါကနေ့လည်စာဖြစ်သွားပြီနေ့လည်တနားရီမှာအကျမတို့ကဟိုသူ17လဒါ17လမှာပေါ့နော်17လမှာတော့ကသူ့ကိုတနေ့ကိုတစ်ခါပဲကြွေးတာဒါကကျမအိမ်မှာရှိတဲ့နေ့စုမှုလို့ကြွေးတာပေါ့နော်နေ့ကို BLW ကတနေ့ကိုညနေစာတစ်ခါပဲကြွေးတဲ့ခါကြတော့ဒီနေ့လည်းမှာဆိုလို့ရှိရင်သူ့အဖွားတွေနဲ့ထားခဲ့မယ်ဆိုလို့သူ့အဖွားတွေစီမှာသွားပို့ထားမယ်ဆိုလို့ရှိရင်သူတို့ကကျမထင်ပါတယ်ပြူရေးပဲကြွေးမှာပါနော်ပြူရေးပဲကြွေးမယ်ဆိုတော့ကျမထင်တယ်ခွန်ကြွေးမယ်လို့တော့ထင်ပါတယ်ဆိုတော့အဲ့လိုမျိုးဒါသူ့တို့အဖွားတွေစီမှာထားခဲ့ရင်ဟိုပုံစံမျိုးနဲ့ကျမဒီနေ့လည်းစာတော့ပြူရေးပဲကြွေးပါတယ်ပြူရေးကဒီအခုယောဂပေါ့နော်အရေးပဲပေါ့အရေးယောဂရဲ့ဒီဒိဉ္ဉေမဲ့တဲမှာစပစ်တီးလို့စပစ်တီးမဟုတ်ပါလေဘလူးဘယ်ရီတီးလို့မျိုးဟာလေးတိတိလေးလေးစိတ်ပြီးတော့ထည့်ပေးထားတယ်ပြီးတော့ဒီ fruit pouch လေးပေါ့နော်ဟာပူရေးဟာအသီးရွက်အဲ့လိုမျိုး
ကျိတ်ထားတဲ့ဥစ္စာကိုထည့်ထားတဲ့အိတ်ကလေးတွေလာတယ် ready made ပေါ့နော် ready made မဟုတ်လဲကိုယ့်ကိုလုပ်လို့ရပါတယ်အာအဲ့ဒါကိုဒီအိတ်ကလေးနဲ့ဆိုတော့တမ်းပေမဲ့သူ့ရဲ့သူကင်ပြီးတော့စလို့ရတာပေါ့နော်သူကဒီအိတ်ကလေးကနေပြီးတော့ဒီဟိုဖြူရေးကနေပြီးတော့ရတဲ့အဟာရကတနေ့တာတော့အမှန်ဆိုရင်လုံလောက်နေပြီပေါ့နော်လုံလောက်နေတဲ့အခါကျတော့ဂျန်နဲ့ညနေမှာကျမတို့နဲ့အတူတူစားတဲ့အချိန်မှာတိတ်မစားနိုင်ဘူးဆိုလို့ရှိရင်လေဒါကသူလိုအပ်တဲ့တနေ့စာအာဟာရရသွားပြီဖြစ်တဲ့အတွက်ကျမတို့ဘာပဲပြောနည်းနည်းစိတ်ချမ်းသာတာပေါ့နော်ပြီးတော့နောက်တစ်ခုကလေအဲ့လိုယောဂတောဘာလို့လို့အရေးတွေပေါ့နော်အဲ့လိုမျိုးကျွေးချင်တယ်ဆိုလို့ရှိရင်ဟိုက preloaded spoon လို့ခေါ်preloaded spoon ဆိုတာဇွန်းလေးဇွန်းလေးတွေထဲမှာအဲ့လိုမျိုးခက်ခက်ပြီးသူ့ရှေ့မှာချပြီးတာပေါ့နော်နည်းနည်းတော့စိတ်ချရစိတ်ရှိရပေါ့နော်ဇွန်းသုံးဇွန်းလောက်သုံးပြီးတော့သူကဇွန်းယူတဲ့အချိန်မှာနောက်တစ်ဇွန်းနဲ့ခတ်မယ်ပြီးရင်သူ့ရှေ့မှာတင်ထားပေးမယ်သူနောက်တစ်ဇွန်းပြီးသူဇွန်းပြီးပါလို့ပြုတ်ချလိုက်တဲ့အချိန်မှာအဲ့ဒီဇွန်းနဲ့ခတ်ပြီးတော့သူ့ရှေ့မှာတင်ပေးမယ်အဲ့လိုမျိုးပေါ့နော်အဓိကအထူးသဖြင့်ကျမတို့ကပိုက်ပါဇက်ထဲကိုမထည့်လိုက်ချင်တာပေါ့နော်အဲ့လိုမျိုးမထည့်လိုက်ဘူးသူ့ရဲ့ဟိုကသူ့ရဲ့ဆန္ဒနဲ့ပဲသူ့ကိုစားတဲ့ပုံစံမျိုးဖြစ်စေချင်တာလေအဲ့ဒါကြောင့်မို့လို့ပါဒါကအာနေ့လေတစ်ခါထိတ်အိပ်ပြီးတော့၄နိုင်ခွဲလောက်မှထက်ကျွေးတဲ့အာဟိုစနက်ပေါ့နော် string cheese ပါဒါကနောက်ဆုံးညစာတင်တာပါ6နိုင်မှညချင်းနေ6နိုင်မှကျွေးပါတယ်ဟိုခေါက်ဆွဲကြော်ရဲ့ပြီးတော့ဟိုဘရိုကိုလီနဲ့ဟို cauliflower ပါလေအာပန်းကော်ဘီတို့ကိုဟို steam လုပ်ထားတာပါပေါင်းထားတာပေါ့နော်ပေါင်းထားတာပို့ပြီးတော့နူးညံ့တဲ့အာဟာရတွေလည်းပို့ပြီးတော့ရှိတယ်ပြီးတော့အသီးလေးဒီအသီးလေးနည်းနည်းကိုလည်းစိတ်ပြီးတော့ထည့်ပေးထားတယ်ပေါ့နော်။ဒါသူညနေစာစားလို့ပြီးသွားတာပေါ့နော်။မစိုးပါဘူးစားတော့စားနိုင်ပါတယ်ဒီတစ်ခါလေး။အဲကျွန်မတခုနောက်လာရတဲ့အချက်ကအာနောက်ဆုံးမှရေးပေးတယ်နော်ရေးပေးတယ်။ကျွန်မတခုနောက်လာရတဲ့အချက်ကကျွန်မအဲဒါ17လတော့ရိုက်ထားတဲ့ဗီဒီယိုပေါ့နော်။အဲ့ဒါကိုကျွန်မခု voice over ပြန်လုပ်နေတာပါ။ဒါပေမဲ့အဲ့တုန်းကကျွန်မတခုနောက်လာရတဲ့အချက်ကသူ့ဟိုဟာ string cheese တွေအများကြီးပဲကျွေးတယ် cheese တွေအများကြီးပဲကျွေးလိုက်မိတယ်အမှန်တော့တနည်းအောင်မှာဆိုလို့ရှိရင်လိုအပ်တဲ့စားတက်ကအာပမာဏ 1g ပဲရှိကြမယ်အဲ့ cheese ထဲမှာအမှန်တော့ပါတဲ့ပမာဏကတော်တော်လေးများတယ်ပေါ့နော်တစ်ချောင်းပဲအမှန်တော့စားတင်တာတနည်းကိုဆိုလို့ရှိရင်အဲ့ဒါကျွန်မသူ့နှစ်ချောင်းကျွေးလိုက်မိတယ်တနည်းကိုအဲ့လိုမျိုးပေါ့အာသူစားချင်တယ်လို့ကျွေးမိတယ်ပေါ့နော်အဲ့တခုတော့ကျွန်မနောက်လာရမိရဲ့ဆိုတော့ကျွန်မလိုမျိုးမဖြစ်အောင်လို့အဲ့လိုမျိုး string cheese ကိုတိတ်မကျွေးနဲ့ပေါ့နော်အဲ့လိုမျိုးတနည်းတစ်ခုလောက်ပဲအများဆုံးကျွေးပေါ့နော်ဟုတ်ကဲ့ဒါကတော့ကျွန်မအာကလေး17လရွယ်မှာတနေ့တာဘာတွေစားလဲဆိုတာဖြစ်ပါတယ်